ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ခိုက်ချန်နယ်မြန်မာကနေပရိသတ်များအားလုံးကိုကြိုဆိုလိုက်ပါရစေ။ဒီနေ့မှာတင်ဆက်ပေးမယ့်ဇာတ်လမ်းကတော့စာရေးဆရာမင်းတိန်ခရေးသားထားတဲ့မြင်းကပအကျဉ်းသားဆိုတဲ့ဇာတ်လမ်းရဲ့အပိုင်း၃ကိုတင်ဆက်ပေးသွားတော့မှာပဲဖြစ်ပါရစေရှင်။ရှင်ခေါတန်အဲ့ဒီနေ့ကဇီနာမှာငမေကြံပင်တဲ့နဲ့စီတော်တို့ကဈေးသွားဈေးပြန်တွေကိုကပြပြီးအသက်ပြတောင်းနေကြလေတယ်။အဲ့ဒီအချိန်မှာတက်မိုးလေးကမင်းကိုခွာလေးဘက်ချစေပြီးမလန်းမကန်းကနေဖြတ်သွားတယ်။ကြံပင်တဲ့တို့ကနေကြောင်းသိတော့လဲတိုင်းကိုလှည့်ပြီးကြည့်ရမယ့်အစားစိန်ပေးလို့မရတဲ့ယောက်ျားကောင်းတို့ရဲ့အင်ဒရီကိုငှဲ့ပြီးလဲတိုင်းကိုမလှည့်ပဲမျက်လုံးတငယ်အိမ်ကိုသာတောက်ကိုမတိမတာရွှေ့လိုက်တယ်။တချို့မှလေးကြံပင်တဲ့ကလက်ကိုမြောက်ပြီးကနေရကနေမျက်နာရှိမှလက်ကိုကောက်ွက်တစ်ခုနဲ့ကွဲလိုက်ရင်တက်မိုးလေးကိုလှမ်းပြီးကြည့်ဖို့ဖြစ်တယ်။ဒါပေမဲ့ရွှေပေးလို့မရတဲ့မိမရုရဲ့အင်ဒရီကိုငှဲ့ပြီးမျက်နာကိုတစ်ဖက်ကိုကောက်ွက်နဲ့လှည့်ပြလိုက်တယ်။အဲဒီနောက်မျက်ဝန်းနှက်ကလေးကိုဇက်ကနေတက်မူးလေးဘက်ကိုရွှေ့လိုက်တယ်။အကြည့်ချင်းစုံလူစုံကင်ဖြစ်သွားတယ်။အမှန်တရားဆိုရရင်တော့အကြည့်ချင်းမစုံခဲ့။ဒါပေမဲ့နှလုံးသားခုန်တန်းခြင်းသာစုံသွားကြတယ်။တက်မူးလေးကတတိဝင်လာတယ်။သူကနှလုံးခုန်နေကြောင်သိရတယ်။အဲလိုသိလိုက်ကြတဲ့တပြိုင်နက်သူ့ရဲ့နှလုံးခုန်တန်းထဲမှာတန်တရာတွေထည့်လိုက်တယ်။ကြံပင်တင်ကလည်းသူ့ရဲ့နှလုံးခုန်တန်းကိုသူပြန်မိကြားသွားတယ်။အဲ့ဒီအချိန်မှာပဲသူ့ရဲ့နှလုံးခုန်တန်းထဲမှာတံပဒီပနိုင်ငံတော်ရဲ့တမိုင်းပေတာဝန်တွေကိုထည့်ပြလိုက်တယ်။ဒါကြောင့်တက်မူးလေးရဲ့နှလုံးခုန်တန်းစီးချက်တိုင်းမှာတန်တရာဆိုပြီးဖြစ်နေတယ်လို့ကြံပင်တင်ရဲ့နှလုံးခုန်တန်းစီးချက်တိုင်းမှာလည်းတမိုင်းပေတာဝန်ဆိုပြီးဖြစ်ပေါ်နေတယ်။ကြံပင်တင်ကရွှေပေးလို့မရတဲ့သူ့ရဲ့အင်ဂျူရီကိုတမိုင်းပေတာဝန်အတွက်လွှတ်ချပြလိုက်တယ်။ဒါကြောင့်မျက်နှာကိုတက်မူးလေးဘက်ကိုလှည့်လိုက်ပြီးတော့ကော့ဆင်းနေတဲ့မျက်တောင်တွေနဲ့တက်မူးလေးရဲ့အသေးနှလုံးကိုလက်ရက်ခေါ်လိုက်တယ်။ကြံပင်တင်ရဲ့ကော့ဆင်းတဲ့မျက်တောင်ကြီးတွေကတက်မူးလေးရဲ့အသေးနှလုံးကိုရိုက်ပုတ်ကစားနေတယ်။တက်မူးလေးရဲ့သတိတွေကနှုံနဲ့သွားတယ်။စောက်တီထားတဲ့စိန်နဲ့တူတဲ့ယောက်ျားကောင်းရဲ့အင်ဂျူရီတွေကလည်းဖျို့ဖျဲဖြစ်သွားတယ်။တန်တရာစိတ်တွေကခဏခဏဖြစ်သွားတယ်။သူသတိရလာတဲ့အခါမှာသူကမျက်တောင်မခတ်ပဲကြံပင်တင်ရဲ့မျက်နှာကိုငေးဆိုင်ကြည့်နေမိရတာဖြစ်နေတယ်။သူကမျက်နှာကိုလွှဲပြစ်လိုက်တယ်။ဒါပေမဲ့သူ့ရဲ့မျက်နှာကသူ့ရဲ့အမိန့်ကိုမနာခံပဲရှိနေတယ်။သူကစပက်ကြီးမွေအညို့ခံထားရတယ်လို့ဖြစ်နေတယ်။အမှန်စင်စစ်ကြံပင်တင်ကစပက်ကြီးမွေထက်ကြောက်စရာကောင်းတာကိုတက်မူးလေးအနေနဲ့ပြေးပြေးဆုံးဆုံးမရိပ်စားမိကြံပင်တင်ကကနေရကနေတက်မူးလေးရှိရာကိုပြေးထွက်သွားပြီးတော့တက်မူးလေးကိုမဝက်မရဲအမှုရာနဲ့ကျေးဇူးရှင်တက်မူးလေးကျွန်တော်မတို့အိမ်ကိုလာခဲ့ပါအောင်လို့ဖိတ်ခေါ်ပါတယ်လို့ဂယုဏတန်လေးနဲ့ပြောလိုက်လေတယ်မယ်မင်းကြံပင်တင်ကကျုပ်လာရင်တကားဖွင့်ပြီးကြုံမဲတယ်လားဆိုပြီးတက်မူးလေးကမခိုတရို့မျက်နှာနဲ့မေးလိုက်တယ်ကျွန်တော်မတို့အိမ်မှာတကားမရှိပါဘူးဖွင့်စရာရှိကျွန်တော်မရဲ့ရင်ုံဖွင့်ပြီးအသင့်ကြုံနေပါမယ်လို့ပြောလိုက်တော့တက်မူးလေးရဲ့မျက်နှာကဝင်းပသွားတယ်။အဲ့ဒီအခါတက်မူးလေးကအတီးရတော့လှပါရဲ့ပင်စီအခေါက်ကြီးကမာကြောကြောနဲ့ဆိုတော့အဲ့ဒီအတီးနောက်မကက်ဝင်ဘူးလို့ပြောလိုက်လေတယ်။အဲ့ဒီမာကြောကြောပင်စီအခေါက်ကြီးကိုအတီးကတနေ့နေ့မှစုံပြီးသွားရတာပဲမဟုတ်လား။မာကြောကြောနဲ့ပင်စီအခေါက်ကြီးမှာအတီးတွေ့ကတ်မနေပါဘူး။ခြုံမဲ့သူလိုက်ရင်အတီးကပင်စီအခေါက်ကြီးကိုစွန့်သွားမြဲပါ။ကျွန်တော်မရဲ့ဖခင်ကမာကြောကြောပင်စီအခေါက်ကြီးနဲ့တူပါတယ်။ဒါပေမဲ့သူကစိတ်ကောင်းနှလုံးကောင်းရှိပါတယ်။တက်မူးကလေးကိုလည်းအလွန်ကြောက်ရွံ့ရိုသေပါတယ်လို့ကြံပင်တင်ကပြောလိုက်လေတယ်။လာပြီပဲဆိုကြပါစို့ကြံပင်တင်။ကျုပ်ကိုဘာနဲ့များဧကံမှာတော့။ဆိုပြီးတက်မူးလေးကမေးလိုက်လေတယ်။ကျွန်တော်မတို့ဒလားသူတွေကငဖားမငပိကောင်မကြီးမဲနဲ့ချင်းချင်းဆက်ဆက်လေးချက်တဲ့နေရာမှာတခြားအရက်သူတွေနဲ့ကြေးကြောပေးပြီးပြိုင်ဝင်ပါတယ်။ဆိုပြီးကြံပင်တင်ကပြောလိုက်လေရ။တက်မူးလေးကပြောရမှလေအားနာတယ်။ကျုပ်ကငဖားမငပိကောင်မကြိုက်ဘူးလို့ပြောလိုက်လေတယ်။ဒါဆိုရင်လေကျွန်တော်မတို့ဒလားသူတွေကဖားကလေးတွေကိုမြုပ်သီးနဲ့ချောက်ချောက်ကျွတ်ကျွတ်လေးစီပူတိုက်တဲ့နေရာမှာတခြားအရက်သူတွေနဲ့မျက်နှာအိုးမဲတို့ကြီးပြိုင်ပြီးချက်ဝင်ပါတယ်။ဆိုပြီးကြံပင်တင်ကပြောလိုက်တော့တက်မူးလေးကကျုပ်ကဖားမကြိုက်ဘူးမဲမင်းလို့ပြောလိုက်လေတယ်။ဒီလိုဆိုရင်လေငဘတ်သားကိုမြုပ်သီးဆက်ဆက်နဲ့မှွေမယ်။ကမိုးချင်ရွံ့နုလေးတွေကိုဟင်းချိုချက်မယ်လို့ကြံပင်တင်ကပြောလိုက်ပြန်ရာတက်မူးလေးကကျုပ်ကငဘတ်သားမကြိုက်ဘူးလို့ပြောပြန်လေတယ်။ပြောသမျှဟင်းရတွေမကြိုက်ဘူးကြည့်ပြောနေတော့ဒီကဘာချက်ရမှန်းတော့မသိတော့ဘူး။ဟင်းဦးရဲကိုတံပင်စင်ကိုတိုင်းပဲဝင်ထိုင်နေဖို့ပဲရှိတော့တယ်။ဆိုပြီးတံပင်စင်ကပြောလိုက်တော့တံမူးလေးကအဲ့ဒီဟင်းတော့ကျုပ်ကြိုက်လိမ့်မယ်ထင်တယ်လို့ပြောလိုက်တော့တံပင်စင်ကကဲသွားတော့မယ်။ဟိုမှာပွဲကြည့်မဲ့လူတွေကချိန်ဆနေကြပြီလို့ဆိုပြီးပွဲကင်းစီကိုခတ်တွက်တွက်လေးပြန်ပြီးပြေးလာတယ်။ဘာမဲကစီတို့ကိုနှက်ရင်းနဲ့ဟဲ့မဲမင်းမိကျန်တံမူးကိုကြောက်တာတော့ကြောက်ရတာပေါ့။ဒါပေမဲ့ထမင်းကျွေးတဲ့ပရိသတ်ကိုပိုးပြီးကြောက်ရတယ်။ဒီလောက်တောင်ကြာရအောင်တကောင်းကြံညံ့ရာဇဝင်များတံမူးလေးကပြောပြနေလို့လား။ဒါမှမဟုတ်နေရဘာယာနှစ်တိပြည်ကိုကျိုးနဲ့ချင်းနေလို့လားလို့စူပူကျိမ်းမောင်းလိုက်လေတဲ့ယောက်ျားနဲ့မိန်းမဆိုတာမိတောင်မဖြစ်ရင်လည်းမိုက်တယ်လို့ထင်နေမယ်ဖြေပြန်ရင်လည်းကြိုက်တယ်လို့ထင်နေမယ်အဲ့ဒါကြောင့်မဖြစ်သလိုဖြစ်သလို
没别的路，别的路，皮亚的皮亚，咋着的吧耶？手表正面那个边没皮来哩嘞，二脑正面那个表情没表情个，张表皮伸手查了他真的报告，哦嘿，手来哩嘞，二里才嘛四道个，单轮我的圈圈没奥地来着，把每个四道个一查查哪里嘞？正面那个喇叭的加州加过的呢，加边来着皮皮，稍稍个四道里的不来得个，真那大里了嘞，毛爷问我那皮钱，二里伢个哪个天天打你嘞？这么累啊！虽然呢，这边电脑提前准备嘞，我有的啥啥呢，没啥嘞，我怕没行，前前啥啥吃啥嘞，我怕没行，吵吵着就来找他嘞，怕走路呢，提前爱看你嘞，而你娘咋个面下耍啥个皮皮的？哎呀，没偏皮的呗，哎，二哥什么？哎，哪里呢？是看表你嘞？把每个看他的表是看表皮呢？这内容被妈咪过来准拿来录手笔，哎，没过这段嘞。虽然呢，这边电脑这么累，哪嘛是个嘞？虽然嘞，一切没录手笔。娘们长明白呗，哎，某个这大个的，咱边的那这母脸那乌当，欧美阿妈咱也看的，天天打的那个，欧来最后撇呗，都说那乌个么长么长超级的，阿里钱嘛，牛的在夜的高原中南个长呀的，在夜奥丹长了咱边的个，这从这酷狗这里亚大的，阿里这从这酷嘛，都说个，咱把第八个送款没伢个，都说也是乌西州不行农业啥个，都说个马扎在哪里个马扎那些。但把地把牛人家呢，在野都难弄，咋给不嘞？啊，可在野都难咋样嘞？才嘛咯，都啊，人都是乌西作业，谁忙忙教你嘞？他讲在野让做咩？毛蛋呢？真没面啰嗦呗！张木木嘞呀，咱边的也不告诉那排骨奶奶手擀面，明明排骨谁有来着？那锅盖边，哎了，谁有把个来点八道也没啰嗦片打嘞？咱边的啊，表亏牛表面，张木嘞也先管转我要打嘞。张木嘞呀，咱边的也没哪个忘记来着。咱边的人家那个上班的嘞，天天打的拉面特别上班的嘞，啊啥这皮都没没有，现在没跟谁的嘞。咱把地把落在这小马里拉路上，天天没的。哎，路标来着，咱边的啊，看看那些来着。好的，咱边的啊，咱把地把拉来这小马，都往那报名啊，对那边的弹幕了。你打唐朝的唐朝米了，对的吗？比如咱把地把十度夜里要拉比了，都往那报名有漏在吗？给，买它。所以咱们的要表明，咱们的那部分都也来牛里面提笔，装来里的。哥，吃这多，提了爷爷叔叔都没路标了，我也记得点妹妹。那我话要诶，哥啊，这卡表明，哥吃这多也代表钱，看下这点，我来这点妹妹也。所以咱们的要表来着，咱们的啊，我也记得说了八里路，可另一路没来里的，我也说了西点妹妹。阿达先生啊，没刚木里路查的路啊，阿达对我也有交代这点，我也说了对照户口呢。路没几个的马车被赶的，西部我的马车被叫的，老人也撇的。苗总啊，那些天你还在苗北路，这木里啊，表来着站边等啊。哎，你爷爷说了，被马洗了，手臂变没没来的嘞。后面几二马路，这木里啊，变表了，站边等啊。面几二马没撇呢，面几二转一路被穿来的，被马来乱的，被马来没几个人。忙着都问那旁边啊，路里啊，是干啥山里带皮表家的？俺也不对啊，稍微表来是干的路，没来的嘞。对嘛，妹妹，这是个都不拿保密啊，留的表来是干么好不？好，没事嘛，爆炸也是干大撇的，都不拿保密打瑞啊，爆炸也是有的，爆炸把打瑞撇的，打仗我爷爷那比如张表来写的呗，都不拿保密嘛，也很容易来写的，都说爆炸也那想那这丫头嘛留好偏难呢，毛奴啊罗是大木，哎，留么表难哦，打仗妹妹哦，我爷爷一张那比一张，熊了啊么表偏难嘛哦。那比说了，对比表不高那路嘞，忙来找不了路，在屋里个表来着，站边等啊。这路所以，古镇老妈那比有小女大伯，毛也行为嘛，镇老妈表嘞。这路那比说了，毛也行为没骗阿妹，啊，差别还嘛没骗哪样路说呗。站边等啊，在屋里也行为那个，多得太多人道理嘞。在屋里啊，站边等个不会拍他来着。而且呢，没这个改名，站边等也没哪里个毛来比了，站边等也那不那个。真的有压着难受来里头的，怎么怕留娃子要拉着？但是我都问个，哎，瑞没变你才该家里的，都说你才呀，你过来，我妈爹妈留的，偏水拉着的，啊，出的片欧美爱美瑞，你呀才该没心读这个，但屋里个你呀差别的，哎，留偏水拉的天嘛，怎么怕留娃子个，哎，闹也打没事，这个人你才都撇的，哎，留起压的眼光嘛，咱边等着那俺也叫老妈撇的，怎么怕这留娃子个，都说你才呀这个。都内太阳这个都把它扫掉，都扫掉这帮人嘛嘞，都得把这内么多，都没有这帮住家嘞。这也没个，俺们都俺这不比穷呢。这也里边里的嘛，这高瑞跑家嘞，都也哎呀个咯，这也里刚这点嘛差嘞。咱边的呀，这麻烦留下几个面皮咯，看看那些来着，比如四道沟、米角路、烂米烤来着。
บ้าลูกไม่รู้ข้อนี้อะไรแต่บ้ามาเองที่มาอวยพรนี่ยังไม่มีอยู่ล่ะสบีสี่ดาวก็เปลี่ยนมีอะไรเดียวเปลี่ยนสิ่งเราบ้าที่สิ่งของเราไม่เข้าบ้าอุลูจะเป็นเด็กก็เปลี่ยนอะไรเดียวภาษาเราเปลี่ยนไม่รู้นี่แหละจะมูเล่เปลี่ยนไม่รู้ล่ะลูกสี่ดาวก็เปลี่ยนมีเปลี่ยนอะไรเดียวงานเลยจะมูเล่ไม่เข้าบ้าเนี่ยเลยรู้ว่าจะเปลี่ยนไม่รู้หูมาจุ่ยล่ะไอ้ลูกเปลี่ยนไปเจ้าทุนนี่เดี๋ยวจะมาเป็นรู้ว่าจ
tak boleh kau mohon ya bari. Tukar mian, nonglu alu, tercalu lu masa ni macam apa pasan ya ane tu bari. Aku dah di tama ya masih dia. Nonglu alu pi ma bolu, jangan dengan apa lagi tu. Si roga melai ni deh, Erika si roga. Nongwa apa lagi me? Jadi kalau dah menonglu, pialai ni deh. Jadi kau sura sekarang, ane ngelu ada bayari. Erika sekarang, siapa masa kau pi deh? Ni apa tau tu menonglu alu pialai ni lu, jangan dengan melai deh. Tapi awak mami je. Ni mama mula, ayah terus ni, tapi semua malu ni terlalu me. Baik me sido luar hari cuaca le macam ni dia pemuah. Ani yang mau, mana lah lah le, kiri dah rupi je lo pula ye. Aku ye cemnya si nama ada mama silo. Aku kaji deh semua hulu pula ye, mama mula ula. Yang si ale si mata bini, ayah yang si ni cuit demi awal le. Tu kau senja ni ya, lagi ni dia time lo, sido kau pula ni le. Di mami jo, tu awak mana usui? Baik lo seni tama yang mian dia le lo, jangan dengan mila ni le. Oh, xiao zhao ri mei ma xia la, le ba zhe lu tian lu la. Lu nong lu a ri ngai mi dua la, ni ku bei shen zha li, zhe mu liu ni a chang ta mi ma hou la. Ma zha ge mei ai nao zha lo mei. A la ngai mi lu ai nao zha la. Lu wa yi a lu lei. A la zha ngai mi la wo he. So bi si ro ga biao lai zhe zhen bian ding a. Zhe ro, ni zhe gao zhu zhu biao, ni zhe gao zha duai. Zhe ne mei ma ri ai nao ma zha bei ni lei mei lu. Biao lai li de, a li chen ma bei zhe ma pe lu wa ji ga. A lo lo yi ne. สิ่งนี้จะเป็นตัวช่วยเหมือนตัวเลยเดี๋ยวว่าจีก้าตัวเยสุก้าเลยไปจีก้าแล้วเนี่ยพันเนี่ยป่วยเองตัวสิ่งก็เศร้าเลยเดี๋ยวอันนี้ก็ยาวจะรู้ว่าจีก้าเฮ้ยนี่รู้ป่ะยอไอ้ลูกไม่ไล่เลยเดี๋ยวอันนี้ก็จะเป็นตัวจะน้องมารู้ป่ะเทียนคุยตัวบาร์เลยลูกเปล่าเลยจ้ะรู้ว่าจีก้าเทียนคุยเห็นว่าคุณละไม่มาตาลูกมาหูจ้ะเจ้าจ้าตาเรื่องเล็บเพี้ยตัวเองไม่มาตาเรียจ้าจะมาเทียนคุยเห็นว่าคุณเล็บผู้มาเก้าหน
都话谁闹了么逮捕？大前代都不拿不米为债来买路，刚在瑞西亚得人压嘞。第七个地点路里啊，别部、乱部、保姆、阿姆拢的家嘞，大哥都歪住压嘞。路高内有周卡别部来也拉杂兵，卡拉别在那边买买路。第七秒嘛，多嘞多十个，明明大人么多点路，飘来哩嘞。阿里卡西罗啊，他那地方怎么拍路啊呀？哎，那么小呢？把片路哎，那么飘来路没来呀？怎么拍路啊？这个飘哩嘞？哎，那么。怎么拍是要修了？买买了没嘛？没追得了吧？追了你啊！就一脑家人那边路飘来着，西罗那站边那个都娃娃是没家里的。哎，你听嘛，把每个天气几个站没变要哪里的？怎么拍路啊？这个把没有，说说话的来比天马一路，老哥是个飘来呀，西罗个是个哪样个路啊？这耶，到了天哪路一样嘛？说说话的天比白耶呢？给，够天，米宝贝学白路飘来呀。刘娃子个，阿伟子阿坦阿来必须哦。你要干嘛？高文坦，带妈妈来买米耶。第一招，男票的路西罗么不？古罗片，带来三的带把子。那我们中路线，好哩，这么快只有开价吧？左边片土乖乖带把没？哎，刘表来着，西罗那这边的阿西莫咋哩的？都问阿伯米达瑞阿是卡表求的。哎，对嘛，刘娃子阿求着买路，这边的阿表来哩的。哎，那都罗雷乌大哥，忙别的一招人呢，因为卡过到咋哩的？哎，罗导演呢？大爷屏幕叔叔哥，刘娃子个表你哩的，刘娃子个，咱把嘴巴摘嘛，不然老爷他说的个，老早毛嘴都撇的，俺老爷他不然个，谁有谁不留，啥子片不该表手里的，俺哩看俺妹子个，旁边长姑娘没地的站的吧，不然，他老早毛嘴你也来喽，哎，刘米来呀，怎么拍刘娃子个，就个谁个毛呢？老爷他妈妈好不，谁表妹都说，不都个么说毛呢？年轻人，这样面大人，轮来算你也只有被走路似的。十个盘地的多，对面那多嘞，对面有七路么撇步，毛毛也没。大招正面进手嘞，路左路买路样个来穿的对把子，对上样街路转弯开路对把子，公边踢把子，西边踢把子，对边等等踢把子路，你来进呢？都特别热似的嘞，真是大路，我穿右路让乌皮路，我老了皮路输的真木子嘞。这诺嘞，这妈咪都在那把炸药把子路整下呗路，不要来哩嘞。
นี่จะมาอ๋อจะมาพัสยาเปียวตัวลูกอันนี้เหรอท่าตัวหน้าบ่มีอยู่จะเก็บไปสักแค่นอนมาลูเรล่ะสูบิงก็ไม่กล้าไม่ไหลเลยตีจ้าบาร์เลยหอยตัวหน้าบ่มีเดี๋ยวมาแต่ช่วยจะเล่นไปเล่าย้อนหนึ่งมาเล่นมาสู้หน่อยอันหอยตัวหน้าบ่มีตาเรียแต่ที่ท้าวูลูเรลูลูว่าจีก้าเปียวไล่จ่อต้องอุตากะลูว่าจีมันมีสิบเอ็ดแต่อู้ก็จะอู้แล้วไม่จีไล่จ่าเลยเดี๋ยวรอสิเดี๋ยวลูว่าอีมีเรื่องมาเลยตัวสูงเนี่ยตัวไอ้ลูตระ
Adi apa orang lalu, ngamai kah mila lide? Dilo si de, juga pay apa ni mama bata pu, bata mama bata cew. Ano itu mama caya. Adi lo be, bah mae pion leh hubu di hubu leh tapi pinat dah mahu pu. Adi lo, juga mae teng gua leh luzam yo. Besi asin leh dia outeh baby, tesi asin leh dia outeh tapi mae bah mae ye. Betul ni mae lo panglo mae pion lo, pion lai lide. Adi kah bah mae ya, juga leh tapi pion ni awak mahu suwi. Time mae time mae basura le, time dah mae ni kau mae si de. Dia cuma pergi ubah time yang ramah be. Jauh demi ingat mah hari jangan beri. Lautan ini jauh mulia masih jangan ni de. Toto jauh sulang yang lapik cincin cincin mah. Demi baca le, mesti ada suro. Tengok ya cuma ya mah. Ayah jauh cuma pergi ini ne. Mau suruh ngamai yo jangan yang ngau bimbang untuk beli ya. Cuma pergi luar jia. Jauh le tidak mesti. Nenek lo jemmi de. Si nama kami yang lo tahu yang kah ni lo. Jangan beri ya. Kau beri ni cobi. Jauh mulia no sade. Air ni ya kau beri malam macam mah jauh sini de. Jamulia, bingu ema mini de jengang lu be, lomba malu nai sao. Jauga adi pihku cibi, jauh dah biar Jamulia. Di lo pakum mami tuar, nenek lau angin mii tuar. Anoya cha di jauh ti. Jamulio jamu ne piang lu yabi bo. Jau adi ke sao, jauku macam meye pih ni de. Aku bah me piang lu ti cha ti yabi. Adi tuar, jau bah mama piang nai. Taku lo piang nai ne. Jambet dia, Jamulio lenda pih julai. Adi enau ia taya mama hobo. Bahang le suro. Jamulia, jambi ye cima le jamu yang suka ya bepih de. Anak jauh lalu tengah le. Jambi tenolo, mema re lalu si de juga mumiu. Tusi ayam mama hubulu piala ni de. Teruga, acah jamu jangan sekarang piala ni jare. Anak cuma perlu wajib piala dua liru de. Anika jambi ten si de ne. Ngemeruga, kau je sanjaya liru de. Si de jambi teno. Niu ma piala. Di luar ia lalu je balu. Cisa, tu kau ten ni de. Tane penel lom lelu, mila ni de. Anika pamaya. Babe pih pih, jamu lini jam bende. Amnya so enau jadua bung ngasau pih dalu pih lai do. Si lo gale, jenau mata bahu le. Airo, macam ni ne babe pih jadi lalu mila ya. Jam bende ya, si lo gu pih mimi pih be. Jamba tiba nainganu lojong iya ngajawe. Jamba tiba nainganu pemio iya ngajawe. Jamba tiba nainganu jangka iya ngajawe lo cuci lai li do le. Jama peluwa jiga, tu ye jesi ma time, kau kengu mau biji ni li de. Acai ma nya acai pih da jau. Lao ka dar kulo, mang mai yuan ni li de, gao ge ma lo, zai yao ni zao lian de lu xi ni de, si ro ne zai bian de ga, xie rui ma xie ngian ni zai li de, si ro a zai bian de o, lu wai zai xi ma ba leng ni de le ma ti u lo, lan mi piao lai li de, zai bian de a, mao yi mei de ma, ni ne o ni a mian de la lo, bian mi mei lai li de, mao ji mei ji de ma mian da ma hou bu de bao ma ye, tu zai ma chun ha le si mi yao zao mian a lo, si ro ga bian mi piao lai li de, a li ka zai bian de a, hou ba ye zao, zai ma pa lu wai ya. Tu esok mah time ini mahu mahu jinil dulu. Tu sih orang tua bi, baca ni ada lalu meja orang lupa bi. Si orang kalau terbawa dulu ni, arah jauh terus nak uga. Si orang itu si rumah cakap habis lo, cuma perlu wajib si orang tua jalan ni. Ani ko yau jauh si orang. Ulu wa, mahu baca lalu mahu jinil ada orang lo, meja ni de. Oh, tanya apa tanya apa. Mahu ajar lalu jinil lalu, cuma perlu jaga, biar mi biar ni de. Hop ba de. Jerry, bapilo jini dah lelu mini dah malu. Si doga biar mi piala ni de. Bapilo jini dah lelu solo. Cuma pamlo jini dah boh main menu ya lo. Luar jika biar pilih de. Erika si doga. Luar jika ni mah segan ne wemi tanai ye. Cuma malu nenek lau sian piala la. Jerry, belo jibi, belo cuma pade sura tijen lo malu. Mila do. Cuma pade luar jika. Kade meme. Tato luria Jerry umyong. Juga lo alu yong ne. Bajau yong de le solo. ชงเจ้าเจ้าหนุ่มย้ายสิโลชงเนื้อลูกพี่อามาบ่สบิจะมาเพื่อลูกอาจิกาพี่อามีพี่อะไรดีเลยอะไรทั้งหลายสามาลูกอาจิเอ๋มัวมัวเจ้าหนุ่มเจ้าจะน้องมาลูกเสียนพี่อาบ่สบิสิโลก็พี่อะไรดีเลยเก๋แม่เมนูฮู้บ่มัวจีจ้าจันเสียเจ้าลูกลีรังกับปงตาลีน้าก็มีกันลีลูกเจ้าต้องลูกอาลูกสู้สู้วางคนละลูกอะไรเจ้าสู้ลูกคนละเส้นเจ้าลูกคอยลูกจะมาเพื่อลูกอาจิกาพี่อะไรยังสิโลเนี่ยจำเป็นดีอ่ะอะไรเจ้าจู่ก็มัวไ
mah payah tu.
所以，俺们也没来里头嘞。阿里卡怎么派刘娃子个？可能现在也没到老师的那，阿里老娃不也明明的不得的。阿里老娃，他查老内查不为没你要这样的，阿拉早就作业毕业着，找别所以样的。比如阿里可能现在嘛呗，里头过的那骗你的，阿些里老那，阿不人家不老娃，他查这里查不为领你要这样的。阿里一查个，就做单皮的，他学的来那样的呗。阿里一查个。 周周单皮，业绩的你也有，请个要死你比塑料破片你的路标来着。他说嘛，你那有讲，不是好拿片多咋的？你老早拿片多咋的？是嘛？这个那片多咋的？哎，那不算啥了嘛？确实收了咋的？比如，谁老个变得的太傻了的？哎，那怎么拍机票了？慢慢算呢，这那马路了可别。单皮别算，这那马路了没么大路呀？人都看要咋的？哎，路撇开，这么拍机啊？这马路干嘛了？说不，没来里的。 阿里卡怎么拍刘娃子个？龙娃没给，给来给来妈妈好不？哎，老太没嘛，过大过小，龙娃偷你呀嘛？都是把我打不给，过外头卡追妈宝路标呗？阿你是怕你偷查嘞，偷偷过皮呗？这是我这个个奶油皮咯，不是追我车来里的。阿里卡是老个，怎么拍机啊？把里面不是太来着嘞？说呗，没来里的。公个中，说呗，路子个变皮里的。公个中说的嘛，公要车嘛，来怕太被查嘞。 公鸭真牛皮的，这那马路嘞，公个人栽巴嘞，这那马路我们追到乌拉路，谁家没来里的？他真要家，他真没毛，公个人没被讲里路，怎么拍刘娃子个，别没飘来里的，公个人被马撇掉路来路，没来里的，现在撇掉的路，怎么拍刘娃子个，别没撇来呀？谁家那这边的路个现在里的？现在说的嘛，现在我说路真撇的，每个人的路个现在边呢？谁家个西个下边？现在撇着哦，把撇的嘞。 公个人那样老悲伤马路飘来里的，就个也咋么路子呢？就是边路呀，转进的来高米路飘来里的，转进的塑料个飘高米路这边呀的，虽然呢这边的路个，刘娃子这个走偏走起往来家里的，哎那刘娃子怕呢偷查的，公个人透过右边，公个人这样子瞄家里了的，这边的个，公个人个瞄人呢，这把地板呢都那不米色别特别差吧，都那不米呀，没差小买路不都啊这边来马路路没来里的。 妹妹妹妹，所以嘞，没得嘛嘞，大妹妹是二张三的八十嘞，谢谢呀嘛，来嘛姐，妹妹们你牛姐，别讲姐嘛，面没时间，是自己看啥时间，当的也得看着嘛，对姐，对也讲面姐，走着路，到底哪来的？怎么拍下人的张妹妹？现在要买点表姐，别人妹妹啥的三来高姐，牛姐也讲，三爷天面包姐，没有比头那干姐，他小肉高姐，比上那都少少钱，身高面做些钱塑料瑞包。 哎，路标左边，怎么拍刘娃子个？公公让我瞄你了嘞。哎，那人没事，乌拉路，这边的个没来着。第六系列没名额了，C A 三六，C 九，C 四，C 选出来。年数呢，就在三十九届末，C A 八十九，超八十六系列。哎，你超八的呀，C A 出来的可别表表没？C A 出来，够大爷一样的多老，现在都没得这样，都待在内部，起码查了。C A 六考的，估计着，都我那帮没得个。 大部分没有阿啥，对到乌沙站都待在没事了。后年嘛追来，今年嘛追来呢，生活在啥别种呢？还一边的家的路呗。都那帮没这个，谁也钱没收入，怎么拍刘娃子个表来表？不找你嘛，瞄他的公个人个，追跟他追边来的，这边的啊，谁那个大来走来的？